อะไรมึงมาวะแต่ถ้าเกิดชื่อชื่อมาเลยจะไม่ชื่อเสร็จแล้วก็มองมาสิแล้วเราลิฟต์นั่งอยู่นี่เราบัวมาเราไม่ได้ยาวเลยแต่ก่อนนี้เราลิฟต์นั่งเราพี่เราลาพี่เราจะตัดทิ้งแล้วยูโน่เราไม่ว่าจะมองอยู่อะไรเลยฉันจะต้องทิ้งเลยค่ะไม่อยู่อะไรไม่อยู่อะไรต้องไหนก็ไล่เช่าตัวยูโน่จะไม่เปลี่ยนรูปแบบอะไรก็ไม่ใช่อีกแล้วแล้วก็เปลี่ยนยูโน่เราแล้วก็การเราสุดเราคิดซ้ำชิว ก็เป็นบางอย่างแล้วบางเรื่องเป็นบางเจ้าเรื่องง่ายๆเลยแล้วจริงๆว่าดีเนี่ยดีมากแล้วใจเราสุดแล้วขนาดลิบตินเราไม่กล้าอุ้มถึงเลยไม่ใช่ว่าบ้านนึกว่าดูสิ่งที่มุ่งเพื่อเลยส่วนที่นี่เนี่ยมาอาบยังให้อัตตาเรียนมีชีวิตอยู่อาบยังสุดอาบยังส่วนสักลงหัวเจ้าจะโอ้ลงมาต้องยานในเสียชีวิตด้วยนะเนี่ยต้องเส้นในลิจิงอะแต่มาห้องเจ้ามาพิบิโร คนเส้นในลีจิงอะจะมาติดเจ้ามาสารุงอะตุนนั่นเองกูเจ้าจะมาอาบีฮันลูกคนอีโน่กบ่าวสักคนนี้ข้างเองเอาอยู่เดียกข้าจะรู้มาอาบีฮันสุบิโร่เฮียนั่นเองพี่ฮันบี สารุงาเจ้าสามารถสัพพะจิตเลยค่ะกบ่าวเสด็จเรามาอาบิฮันสุบิโรสัตว์ตัวใหญ่แต่ว่ากบ่าวสักคนหนึ่งเราอยู่ด้วยกันมาพยายามติงอาบิฮันลูกพ่อแม่มาพิจารณาติงกับลูกมือเด็กใหญ่พากินเพียบอาบิฮันสุรา ga good father กังโนพากินลูกอดีตเบียบิโรอาบิฮันสุรา ga ro father of nation ลูกมือเด็กใหญ่พากินลูกอดีตเบียบิโรสารุงาบาลูกคนเลยอาบิฮันลูกคนเลยน่าดู อาเบียนลูกคนเลยเนาะดูอาเบียนลูกคนเลยเช้าสายมาพยายามนำไปพิจารณาดูเรื่องชีวิตอุบะอาเบียนกันนี่อาเบียนสาเรกันนี่สาระยาโคกันนี่อิตรีละชอลูกันนี่โอลูเนาะปีนอนีกันนี่ปีอามีภาษาชีวิตนำไปพิจารณาดูเรื่องชีวิตแต่เมื่อเอริปโอคุริอุชิเรคามาตุรุกันนำไปพิจารณาหมดตุรุกอัตตาพิจารณาดูมาชอลู ชอลูสวยชอลูอเมริกันชิมาเลเบียชอลูบัวมาดูอายาพี่ส่งเลยลูกที่นี่ตัดเดอะไรขึ้นมาดูว่ารูมเมอร์ซิติเซนชิพย้อนมาในงานนั้นเลยมาดูการงานเลยไอ้คนย้อนมาแต่กบมาหน้าเจ็บปวดย้อนมาอินเวอร์ชีสูเรชิตัวอะไรการงานเลยเจ้าตีลานไอ้พี่ส่งเลยปกุบเชิดตุกุเรนพาริเชฟเชิดเพื่อไปกับโลกีนี่เนี่ยจีนอารมณ์พี่ส่งเลยลูกเชิด แล้วตัวมันอาสุเรมานาเลยพิชิตตัวมันเชื่อแล้วครูตอนนี้ตัวพี่เลยค่ะมาตัวบ้ามาโมโหผู้ชายตัวตัวเบาก็เลยแล้วก็มาตัวซิมูเกเลยยาริอารมณ์มาบ้ามาโมโหตัวผู้ชายตัวเบาก็เลยค่ะมาชอลูกันนี่วอลูพี่ตัวเลยชอลูกับเบเกสตัวที่เบียบิโรพอลอัลลิโดบ้ามโมโหครูตอนนี้ตัวพี่เลยค่ะชอลูกับเกโรตัวก็นั่นไม่เป็นพี่น้องมาพูดเนี่ยตัวเรื่องไลฟ์อัตตาพี่น้องมาพี่เลยตัวมันยากุ ยาโก้ก็ตัวเล่งเลยดูทุกชิโลชินดูเนี่ยตุ้มยาบอกมาตู้ตู้เนี่ยพัตเตอร์บิโรตู้เอเชียอุปจีตัวดูเลยลูกอ่ะชัวยาโก้สุราเล่งเลยเลยเก้าชิดเตะเตะไปยาแต่ที่มาพยายามนั่นไม่พยายามไปอิตรีละพยายามที่มินนะลูกพี่ละส่วนแกเราอยากโก้สุรานั่นไม่ได้ไปที่โคราติมกองกูอยากโก้กูอยากโก้สุรากูเก้าชิดกูเก้าชิดลูกคนเลยที่ไปที่โคราติเนี่ยสิ่งเดียวที่มีชายาแล้วสารุงอ่ะตุ้มยังไงก็ อาเบียนลูกคนเลยน่าดูอาเบียนลูกคนเลยอาเบียนบัวมารุงอ่ะคาลเดปีอูรามิวมาดีเลยลูกเชนซามาพิโอเลยปีรอมาอาชาโดพยาวกู้เกิดเลยลูกพี่เลยตอนนี้อาเบียนพันธุ์สินทาวราพยาวกู้เกิดแล้วบ่บูยูทูบสินดูกู้เกิดเลยลูกพี่เลยอ่ะ
อาเปียนบัวมาบากูก็เลยอัจฉาโตพะยะเนี่ยมีอยู่สิดูกูก็เลยฉันน่ะบ่รู้ยินแล้วสุรุษิยเอ้ยอัจฉาโตพะยะกูก็เลยอาเปียนกูเด้พะยะทะคิงก็งาขอปี้เลยเอ้ยอัจฉาโตพะยะกูก็เลยอาเปียนกูบดุอ่ะขอล่ะเลยพะยะขอล่ะพะยะทะคิงก็งาขอปี้เลยอาเปียนกูพะยะขอล่ะตะนี้อาภิญ พยาก็ลูกขอล่ะอุ้มมาทะคิงเยชูดีดะไซจั่วล่ะเลวีโลอมีญาติရှင်มาเต้ตัวอคนขันยาเต้มาถ่ายพี่แล้วอคนกောက်เลยอ่ะตัวกัสตันกောက်เลยอ่ะสอทะคิงเยชูเนี่ยไอ้ดิเลวีရှင်มาเต้เนี่ยเนี่ยเอาตุ่ยจ้ะตุ่ยได้คามาเลวีก็ไอ้ดิရှင်มาเต้ก็ทะคิงเยชูขอท้าล่ะทะคิงเยชูอ่ะมาเต้กูล่ะงาหนอกกูไล่สุบิขอตัวล่ะตัวขอตัวเลย ခင်ရှုရခေါ်သွားတာဟုတ်ပြီနော်မသေးကခေါ်ထားလားသခင်ရှုရခေါ်သွားတာဟုတ်ပြီနော်အဲလူကဖယားကိုခေါ်ထားလားဖယားလူကိုခေါ်သွားတာဖယားဖယားလူကိုခေါ်သွားတာငါနောက်သူလိုက်လို့လို့ခေါ်သွားတဲ့အခါမှာဖယားကတင့်ဘဝကိုတာဝန်ယူသွားဖယားဖြစ်တယ်အာမင်အာမင်ငါနောက်သူလိုက်ဆိုတော့သူကတာဝန်ယူထားတာအာရဗ်အစ္စရေးလ်၆ရက်စစ်ပွဲကို จองพัดที่ได้คําว่าอิสราเอลเนี่ยสิทธิ์ไหนไม่แม้เลยตัวเนี่ยสิทธิ์ป่วยมาสิทธิ์ปู่ปู่จ่าเลยสิทธิ์ปู่อาจารย์สงปู่มาเลยเพราะฉะนั้นจูรุမျိုးတွေကဒီဥဆောင်သူလီဒါကစစ်ပူကငါနောက်ကိုလိုက်လို့ပြောပြီးသူရှေ့ရတက်တာတယောက်ထိတယောက်ရှေ့သူတို့အရင်ထိတယ်ဆိုတော့သူအရင်ကြတယ်တဲ့အဲ့ဒါလည်းမဟုတ်ဘူးဆိုတော့တဲ့ဆိုတော့တို့ကတော့ငါနောက်ကိုလိုက်လို့ပြောလို့ရှင်လာခဲ့ ဘာလဲဘွားမယ်လို့ပြောရင်ပြောတယ်သူကတာဝန်ယူတယ်ဒီလိုရှိရင်ဟိုအမေရိကန်လိုမဟုတ်အမေရိကန်တကယ်ကြီးလာတော့အောင်ဆိုတော့ဆိုင်ကြကိုစားပြီးကိုရှင်းရတယ်ဆိုတော့ကျွန်တော်တို့ကျွန်တော်မိတ်ဆွေတွေကတော့ဆရာမောကကိုတူစားလေဆိုတော့ကျွန်တော်ကျောင်းဆောင်ကတက်ပေါ့ဗျာတေးချာတော့တငယ်ချင်းတယောက်ကပြောတယ်ဒီနေ့ငါမွေးနေ့ဆိုင်မှာတော့စားမယ်ဆိုတော့ မသိဘူးလေတဲ့မွေးနေ့ဆိုရင်ကျွေးနေကြဆိုလိုက်သွားတာပေါ့တဲ့စားပြီးတော့ကုပ္ပစံကိုရှင်းရတယ်ဒါဆိုဘာလို့လိုက်စားမှာလဲဟုတ်ဆိုတော့ငငယ်တော့ကျွန်တော်တို့ဒီမှာသငယ်ချင်းတွေလက်ဖက်ဆိုင်သွားတဲ့ကငငယ်ချင်းစားဒီလိုပဲပေါင်းကြတယ်ရောက်သွားမယ်လက်ဖက်သွားလားမြေပတ်စံရှိလားမရှိဘူးမင်းရှိလားအေးရှိရှိဒီလိုစားကြလေဒါကကုမရှိတဲ့နေ့ဆိုလို့ရှင်တို့ချူပြောတာတကယ်ဒီနေ့တော့အမေရိကန် system နော် အဲ့ကစားကိုရှင်းတယ်။တနေ့လေးဆက်ဖစ်ဖြစ်တယ်။ဘုရားကိုရှင်းတယ်။ဆိုတော့တခင်ယေရှုကအမေရိကန်လိုပြောတာမဟုတ်ရှေ့တိုင်းလိုပြောတာ။ငါတော့သူလိုက်လို့လို့ပြောတဲ့အခါမှာသူဖခင်ကကျွန်တော်တို့ဘဝကိုတာဝန်ယူတယ်။အာမင်။အဲ့တော့အာပြန်ဘဝမှာတော့ငါသူကပါကူးကွယ်လေ။ချာတော်ဖခင်ကူးကွယ်လေ။ဟုတ်ရော။အဲ့ဒီအချာတော်ဖခင်အဲ့ဒီခါလက်တဲ့ဒီဥရမျိုးကလူတွေပါကူးကွယ်တယ်လို့လေ့လ
ဒီအမျိုးသားချင်းပေါက်ဖို့တွေကထွက်လာခဲ့ဆိုပြီးခေါ်ထုတ်လာတယ်အဲ့တော့ဒီဘက်အာဘေဟံဘဝကိုရောက်လာတော့မှာရှာဝီထာဝရဖျားကိုကူးကွယ်တော့ပြီးဖြစ်လာတယ် สารุงอ่ะตุ่นน่ะเมฆอาเบียนแล้วတော့อาเบียนอาเบียนบัวมาอาจารย์พระยากูกวยเลยอาเบียนบัวจ้ะတော့ยาวีทาวรพระยากูกวยเอออาเบียนบัวมาตุ่มมากูกวยนี่ได้บาตาเตยาศีล่ะศีล่ะศีล่ะ Abiyan bua ma tu ma kukwe nire bata diya shila? Shile. Ero dikne chono tidi ma religion bata diya abu. Religious bata diya. Tidi ma chono bata diya shibida. Ero dikne abiyan saigo yau la re kama. To bata diya te ku piyao nga la moho bu. Bata diya te ku piyao nga moho. Dikne ma runga abiyan runga tuwa religion ne ma nira. Bata yi kukwe mu re ma nira. ဒီဘက်ကိုရောက်လာတဲ့အခါမှာသူက relationship ဖျားနဲ့တော်ဆက်မှုများဖြစ်တယ်။
ဒါလည်းမရှိတယ်သခင်ယေရှုခရစ်တော်လောကကိုကြွလာတာခရိယန်ဘာသာလာတည်ထောင်တာမဟုတ်သင်တဲ့ကျွန်တော်ကိုအပင်ငယ်ကနေကယ်ဖို့လောကကိုလာတာဖြစ်တယ်ခရစ်တော်လောကကိုလာတာကျွန်တော်တို့ကိုအေဂျီဖြစ်ဖို့နှစ်ချင်းဖြစ်ဖို့မက်သဒစ်ဖြစ်ဖို့အင်္ဂလီကန်ဖြစ်ဖို့စနေသင်ဖြစ်ဖို့အဲဒီဂိုင်းကနာတွေတွေ့လာတာမဟုတ်ကျွန်တော်တို့ငယ်ရဲကလွတ်ဖို့လာတာဖြစ်တယ်အာမင်အဲ့ဆိုပါကျွန်
Children of God, children of ကိုယ်ရဲ့ခါမှာသူလင်ခွဲကြခြင်းမရှိဘူးအထီးမှခွဲကြခြင်းမရှိဘူးခရစ်တော်ကိုယုံကြည်တဲ့လူတိုင်းဖခင်ရဲ့တာသမီဖြစ်သွားတယ်လို့ပြောတယ်။ဒါကြောင့်ဒီကနေ့ယုံကြည်သူကဘာသာရေးထဲမှာရှိတာမဟုတ်ဘူး။ဘာသာတရားထဲမှာရှိတာမဟုတ်ဘူး။သင်ကဖခင်နဲ့တာသမီဆိုတော့ဆက်မှုရတာဖြစ်တယ်။အာမင်။ဟုတ်တယ်။ဖခင်ကိုအဖေလို့အဖလို့ခေါ်ပြီးတော့ဆက်ဆံလို့ရတယ်ကျွန်တော်တို့ပဲရှိ။ တပည့်တော်တွေကသခင်ယေရှုအမည်ကိုလို့ကျွန်တော်တို့ဘယ်လိုဆုတောင်းအောင်လဲ။ကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့၏အဖ။အဖေလို့ခေါ်ခွင့်ရတာ။တဘောကတော့မိဘနဲ့သားသမီးမိဘနဲ့သားသမီးဆိုတာငွေထွေးတယ်။ပွင့်လင်းတယ်။ရင်းနှီးတယ်။အဲ့ဒီဆက်ဆံရေးမျိုးကျွန်တော်ရတယ်။တော်ဆက်မှုရတယ်တော်ဆက်မှုရတယ်။မကြာခဏကျွန်တော်တို့ကဖခင်ကိုဘာသာရေးဆန်တဲ့ ကိုယ်ကမှုမျိုးကျွန်တော်စဉ်းစားတယ်။ဖခင်ဆိုတာကျွန်တော်နဲ့အဝေးကြီးမှာနေသလိုလို့ကျွန်တော်စဉ်းစားတယ်။မဟုတ်ဘူး။ဟုတ်။ဘာသာရေးတဲ့သဘောမှာကဖခင်ဆိုတာတတ်တတ်နေတယ်။သူကဥမာသာစင်လေးတစ်ခုပုံမှာသူနေတယ်။လူကခက်လန်းလန်းလေးရှိခိုးရတယ်။အဲ့ဒါဘာသာရေး။ခရစ်တော်ကကျွန်တော်ရဲ့အသက်တာထဲမှာအတူလာနေသောဖခင်ဖြစ်တယ်။အာမင်။အီမာနွေလ အကျွန်ုပ်တို့နဲ့အတူရှိတော်မူသောဖခင်တတ်တတ်နေတဲ့ဖခင်မဟုတ်ဘူး။တန်လေးဖခင်မဟုတ်ဘူး။ဒါကြောင့်ကျွန်တော်တို့ကဘာသာရေးထဲမှာရှိတာမဟုတ်ဘူး။ကျွန်တော်ဖခင်နဲ့တော်ဆက်မှုရတာ။ဆက်မှုရတာ။အဲ့တော့ဒီနေ့ကျွန်တော်တို့ကဖခင်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိရမယ်။ပွင့်လင်းတဲ့ဆက်ဆံရေးရှိရမယ်။ငွေထွေးတဲ့ဆက်ဆံရေးရှိရမယ်။ဒါလည်းအိမ်မှာကျွန်တော်သမီးတွေရှိတယ်။
ပြန်နေအတန်ချားတာအဖေနိုးနေပြီလို့ချားတာနဲ့အပြင်မှာသမီးတော်ကဟဲ့ဟဲ့ဟဲ့ဖခင်ကြီးတော်ကြီးနိုးနေပြီငါတို့ခစားကြအောင်ပြန်ဒူးလိုက်ထောက်ပြီးတော့ဆောက်အဲ့လိုမျိုးမဟုတ်ဘူးအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးအဖေနိုးတယ်လို့အတန်ချားတယ်သမီးတွေကဘသူအရင်အဖေကိုနမ်းမလဲအလူရက်ပြေးလာကြပြီးတော့ပြေးလာပြီးတော့ငါအရင်နမ်းတယ်ဆိုပြီးတယောက်ကလာပြီးတော့ရွှတ်ဆိုနမ်းသွားတာအဲ့တော့အဘုံနဲ့သွားမတိုက်သေးဘူးအဖေတော့မှုေးတယ်လေအဖေတော့မှုေးပြောနေတာပြီးမှလည်းသားစင်းအဲ့လိုနေတာခုနပြောသလိုကျွန်တော်အခန်းထဲမှာချောင်းဟန်တာနဲ့သူတို့အပြင်မှာဒူးထောက်ပြီးတော့ဖေလာတော့မယ်ဖေလာတော့မယ်ဆိုပြီးတော့ဒါမျိုးဖြစ်နေရင်အဲ့ဒါမိဘနဲ့သားသမီးကိုအာဏာရှင်ဖြစ်နေတာအဲ့လိုမဟုတ်ဘူးခုနပြောတဲ့ငွေထွေးတဲ့ဆက်ဆံမှုရှိရမယ်အဲ့တော့အဲ့ဒီလိုမျိုးရင်းနှီးတဲ့ငွေထွေးတဲ့အခါမှာအာမြန်ကိုချစ်အာမြန်ကဖရာသခင်နဲ့ဘလို့ရင်းနှီးတယ်လဲဆိုရင်ဖရာကအာမြန်ကိုအဆွေလို့ခေါ်တယ်တဲ့တငယ်ချင်းလို့ခေါ်တာတဲ့အဲ့ဒါကြောင့်အာမြန်ဒီဖရာသခင်နဲ့ရင်းနှီးတဲ့တွေ့တော်လုံးဂေါမောရာကိုဖရာဖြစ်စည်းတဲ့အခါမှာအာမြန်ကိုပြောတယ်အာမြန်နဲ့တော်လုံးဂေါမောရာကိုဖြစ်စည်းမယ်အဲ့ဒါအာမြန်နဲ့ဖရာနဲ့ဘလို့ရင်းနှီးတယ်လဲဆိုတာခဏလေးကျွန်တော်ဖြတ်ပြောမယ်ပြီးခဲ့တဲ့မေလ27ရက်တုန်းကကဘာပြက်မယ်လို့ပြောတယ်နော်အကြီးကျယ်အင်တာနက်မှာပြောတယ်ဟလားအီးမေးလ်တွေမှာပို့တယ်မြန်မာပြည်မှာလည်းစာရွယ်ဝေကြတယ်အကြီးကျယ်မေလ27ရက်မှာကဘာပြက်မယ်ဆိုပြီးတော့နော်ကျွန်တော်မေလ27ရက်ကစနေနေ့ကျွန်တော်မြောက်တုံးမှာကျန်းစာတင်နေတာနော်ကျွန်တော်အဲ့ရလူတွေပြောတယ်မင်းတို့ကကဘာပြက်မယ်နေကျန်းစာတင်တာဖိတ်တယ်ဒီရမျိုးကမိမာလာနေရမှာအဲ့ဒီလိုပြောတဲ့လူတွေကလည်းသူတို့ကဘာနဲ့ပြောလဲဆိုတော့သူတို့ကဖျားနဲ့ရင်းနှီးတဲ့တွေ့တဲ့ဖေရဘာလုပ်လဲဆိုတော့သူတို့ပြောတယ်တဲ့ကျွန်တော်တို့မပြောဘူးပေါ့အဲ့လိုဖြစ်နေဆိုတော့အခုကမင်းဆက်တဲ့ချိုတော့ကျွန်တော်ကပြောရရှိပါလိမ့်ဆိုတော့သူတို့ကရင်းနှီးတဲ့အတွက်သူတို့တော့ဖေရဘာလုပ်လဲဆိုတော့အသိပေးတယ်ကျန်တဲ့လူတွေကမသိရဘူးလို့ပြောတယ်အဲ့လိုမျိုးပြောချင်တာမဟုတ်ဘူးတင်းနဲ့ဖေရနဲ့ရင်းနှီးတဲ့အခါမှာအဲ့လိုအပြန်ရင်းနှီးသလိုရင်းနှီးတဲ့အခါမှာဒီကနေ့တင်လုံနေတဲ့ကိစ္စဖေရကြိုက်လားမကြိုက်ဘူးလားတင်သိပြီးသား
ဖရာလိုတော့ရှီလာမရှိဘူးလားသင်တိပြီလားသင်လုံးနေတဲ့ဖရာနှစ်သက်တယ်မနှစ်သက်ဘူးသင်အထဲမှာတိပြီလားအဲ့ဒါဖရာနဲ့ယူနေရတယ်ကျွန်တော်ပြောမယ်ဆရာယူတဲ့တန်ကမြန်မာပြည်မှာလာပြီးသာသနာပြုတဲ့အခါမှာချောင်းနှစ်ကြာပြီးတော့မှလူတယောက်ပဲပြောင်းလဲတယ်အောင်မြင်မှုဆိုတဲ့ပေရံနဲ့တိုင်းပါအောင်မြင်ပြန်တော့ဘာလို့ချောင်းနှစ်ရှိပြီလူတယောက်ပဲပြောင်းလဲတယ်ဆိုတော့အောင်မြင်မှုဆိုတဲ့ပ
ရှင်းရှင်းလေးလေးသဘောပေါက်တယ်အဲ့ဒါဖျားနဲ့ရင်းနှီးတဲ့လူအကျွမ်းဝင်တဲ့လူအဲ့တော့ဒီနေ့အာပြန်ကိုကြည့်တဲ့အခါမှာအာပြန်ကဖျားနဲ့ရင်းနှီးတဲ့တွေ့အဲ့ဒီသောတုံကိုမတော့ဖြစ်စီမယ်လို့ဖျားပြောတယ်အာပြန်သိကုန်ရတယ်တိတဲ့ကအာပြန်ကကိုတော့အဲ့မျိုးတွေမှာဖြောင့်မတ်တဲ့လူဘယောက်50ရှိရင်ဖြစ်စီမလားမဖြစ်စီဘူးဒါဆိုကိုတော့40ဖြစ်စီဘူး ถ้าสมมุติกูรอ40ဖြစ်စီဘူးဒါဆိုကိုတော့30ချောက်ချင်တော့ပြောတယ်သူကျွန်တော်ဟာအပြန်အရင်ဈေးစစ်တာဆိုကျွန်စဉ်းစားကြည့်တယ်ကဲစိုက်တဲ့ဆိုင်ဝယ်တော့ဝင်သွားပြီအမကြီးဒီစားဟုတ်ဘယ်လောက်လဲ80ကိုချက်ရမှာအရှူသွားလိမ့်ရှစ်ချက်ထားပါလားမပြောရဲဘူးလေတော့အဲ့လိုပြောဆိုတော့အပြန်ပြောနေအောင်ကြည့်အဲ့ကူတော့50ရှိရင်ဖြစ်စီမဖြစ်စီဒါဆိုကိုတော့40မဖြစ်စီဒါဆိုကိုတော့30အချိန်ကြီး ပေးရမှာကျွန်တော်လိုက်သွားရင်တော့မှသူအဲ့လောက်ပြောနေရင်ကျွန်တော်ကလိုက်တာမှာတော်ပြီလေမပြောနဲ့တော့လေဘာဖျားလေသူ့ပြင်မရောက်တော့သိနေတယ်ဘယ်ရောက်မသွားပြီးတော့အဲ့လိုပြောနေတာဒါပေမဲ့အာပြန်ကဘာလို့အဲ့လိုပြောရဲလဲဆိုရင်အာပြန်ကဖျားနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိတယ်အာမင်ဆက်ရေးရှိတယ်ဒီနေ့ကျွန်တော်တို့အများကြီးကဖျားဆိုတာကြောက်ကြောက်နဲ့ရှစ်ခိုးရမယ်လို့ထင်နေတတ်တယ်ချိန်လုံးတစ
မားနေတော့အမားထဲမှာဘယ်လိုမြင်လဲကျွန်တော်တို့မိဘတွေပဲသားသမီးတွေမွေးထားတာဘတော့မှပြစ်စလက်ခတ်မမြင်ဘူးကျွန်တော်အဖေမောင်နှမ5ယောက်ရှိတယ်ငါတို့ထဲမှာကျွန်တော်အတော်တယောက်ကဘွဲ့မရဒါပေမဲ့ကျွန်တော်အဖွားလေအမေဆိုတော့ဘာပြောလဲဆိုတော့အဲ့ဒီဘွဲ့မရလေကျွန်တော်အတော်ဘာပြောလဲဆိုတော့အေးငါသမီးကအမေနားမှာပြုစုနေရတဲ့အတွက်သူကဘွဲ့မရလိုက်ရှာဘူးအမေကိုပြုစုပြီးဘွဲ့ရသွားလို့အများကြီးရှိပါတယ်ဟုတ်လားအဲပြောနေတာသူသမီးကိုသူအကောင်းမြင်တာပြောတာအေးဘောနင်တို့တွေကတော့ဘွဲ့ရမှာဘောနင်တို့ကငါ့ကိုပြန်ချစ်လာမှမဟုတ်တာနင်တို့ကနင်တို့စာပဲလုပ်နေကြတာငါသမီးကြီးကတော့ဘယ်ရမလဲဟဲ့သူကဒီမှာငါ့ကိုပြုစုနေရလားအမေကိုနင်တို့တွေကိုချက်ပြုတ်ချွေးမွေးနေရလို့ဆိုတော့ဒါအမြင်လားကာပါလုပ်ပြီးပြောတယ်ဟုတ်ပြောနေတာမိဘဆိုတာကသားသမီးငါ့ကိုရှိတဲ့မှာတရားဘွဲ့မြင်တော့နင်တို့တော့ဆုတ်ပြတ်တတ်တာပဲလို့မမြင်ဘူးဒါမိဘရဲ့မျက်စိနဲ့မိဘရဲ့အမြင်ပါလေမြင်တာဆိုမြင်တာလည်းမြင်တာအဲ့တော့ဒီကနေ့ကျွန်တော်တို့ကဖယားနယ်ကမိဘနဲ့သားသမီးပါလေသားသမီးလူနည်းရောအတူတူနေထိုင်နေပေါင်းတင်ကြတယ်နှစ်တည်ကြာလာရင်တယောက်အကြောင်းတယောက်တိုးပြီးတည်လာတယ်ဒါပုံမှန်ဖြစ်စင်ပဲလူငယ်တဲ့19နှစ်ကျွန်တော်အိမ်အောင်ကြကားစားလုံးကအိမ်မှာဧည့်သည်လာတဲ့အခါစကားပြောနေနေဧည့်သည်အစ်စ်မှာကျွန်တော်မိမကျွန်တော်ခေါင်းတစ်ချက်ဆက်ပြတယ်ကျွန်တော်မိမဟွန်းခဏနေစကားပြောဧည့်သည်အစ်စ်ကြတော့ထပ်ပြောအဲ့ဒါမျိုးအေးဖြောခိုင်းနေလားအေးဖြောခိုင်းနေလားအခုကျွန်တော်မိမကျွန်တော်မိမပြောတယ်အခုငါတော်တော်လည်လာပြီ။သူကသူလည်နေတာပါလေ။အဲ။သမီးရပြီ။မမောကပါလေလာလေတဲ့။မဟုတ်ဘူးတဲ့။အခုငါ့ကိုကြာမျက်နှာကိုကြည့်ရင်တဲ့။ဘာဆိုလို့ကျင်လဲဆိုတာသဘောပေါက်ပြီ။အဲ့ဒါလူနေရ19နှစ်လောက်ပေါင်းလာတဲ့အခါ။ကျွန်တော်အိမ်အောင်ကြကားစားတော့ကျွန်တော်မျက်နှာမြင်တကယ်ကိုသူမဖန်တတ်ဘူး။ဒါပေမဲ့19နှစ်လောက်ပေါင်းပြီးတဲ့အခါမှာတော့ကျွန်တော်မျက်နှာမြင်တကယ်ကိုသူဖန်တတ်လာတယ်။လူနေရအတူတူပေါင်းပြီးနေတဲ့အခါမှာတရားအကြောင်းတရားတူးပြီးတော့ទីလာတယ်ဒီလိုပြောတာဟောမိလိုက်ဆိုတော့ကျွန်တော်တိုင်ပေးမယ်ဂျေဇူးတော်၌၎င်းဂျေဇူးတော်၌၎င်းငါတို့ကိုကယ်တင်သောငါတို့ကိုကယ်တင်သောသခင်ယေရှုခရစ်ကိုသခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌၎င်းတည်ကျွမ်းခြင်း၌၎င်းជីវွားကြလို့ជីវွားကြလို့ကျမ်းစာအဲ့ဒါ growing in grace ဂျေဇူးတော်၌ជីထွားတယ်လို့ပြောတယ်အဲ့ဒါတခြားမဟုတ်ဘူး
ခရစ်တော်ကိုသိကျွမ်းခြင်းဒီတင်းအသက်တာမှာတိုးပွားလာ1989ခုနှစ်တုန်းကကျွန်တော်သိတဲ့သခင်ယေရှုဟာကယ်တင်ရှင်ကျွန်တော်အပေငယ်ကရွေးနုတ်ကယ်တင်တော်ဖခင်ဒီကနေ့ကျွန်တော်သိတဲ့သခင်ယေရှုခရစ်ကကျွန်တော်ဘဝအတွက်အရာခတ်သိမ်းဖြစ်တယ်အာမင်အာမင်ဒါကြောင့်ခရစ်တော်ဟာသင်ကိုငရဲကတည်းကလေးပဲကယ်ထားတာမဟုတ်ဘူးသင်ဘဝရဲ့အရာခတ်သိမ်းကအဲဒီခရစ်တော်ဖြစ်တယ်ယေရှုခရစ်ဟာသင်ရဲ့ကယ်တင်ရှင်ဖြစ်တယ်ယေရှုခရစ်ဟာသင်ရဲ့ကြံ့မာခြင်းဖြစ်တယ်။ယေရှုခရစ်ဟာသင်ရဲ့ငြိမ်သက်ခြင်းဖြစ်တယ်။ယေရှုခရစ်ဟာသင်ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်။ယေရှုခရစ်ဟာသင်ဘဝရဲ့အရာခတ်သိမ်းဖြစ်တယ်။တလောရုံကအဲအော်စတြေးလျပဲစင်နီယာအတီတယောက်ကသူသားဗမာပြည်မှာမိမလာယူရင်းနဲ့အဲ့ဒါဟောနည်းနည်းပြဿနာဖြစ်လို့ဆရာတော်တွေ့ပြီးတော့စကားပြောပြီးပေါ့ဘူး။ကောင်ဆယ်လင်းလေးပဲလုပ်ပေးတာ။အဲ့ဒါလိပ်စာပေးတယ်ဖုန်းနဲ့လိပ်စာကျွန်တော်ပေးတာ။အဲကျွန်တော်မျိုးရဲသွား။မျိုးရဲသွားကျွန်တော်အိမ်မှားပြီးတော့အဲ6လောက်ရှိတာ6ထပ်အပေါ်ဆုံးတက်သွားတက်သွားတော့6ထပ် A ကန်းကိုခောက်တော့တော့အဲ့နံမမေးမသိဘူးဟိုဘက်အခန်းမေးဟိုဘက်က B ကန်းကိုခောက်တော့အဲ့နံမမေးမသိဘူးဟိုဘက်အခန်းမေးကျွန်တော်ဟိုဘက်ခန်းမေးပြီးပြီဆိုတော့အဲ့ဒါအောက်တလောပြန်ဆင်းအောက်ထပ်9ထပ်ပြန်ဆင်း9ထပ် A ကန်းခောက်နံမမေးမသိဘူးဟိုဘက်ခန်းဟိုဘက်ခန်းပြန်ခောက်ဟိုဘက်ခန်းပြောဟိုဘက်ခန်းဟိုဘက်ခန်းဟိုဘက်ခန်းကျွန်တော်မေးပြီးအောက်ထပ်ပြန်ဆင်းအဲ့၄လော A ကန်းခောက်မသိဘူး B ကန်းခောက်တော့ဟုတ်တယ်အဲ့ဒါတွေ့ပါဆိုဖြည်းတဲ့ခါကျွန်တော်ပြန်လာတော့ယူရဲတိုက်ခန်းနေတဲ့လူတွေကလည်းလို့ဟိုဘက်ခန်းနဲ့ဒီဘက်ခန်းတော့မတိကြဘူးကျွန်တော်တို့ဒီဘက်ရက်ကွက်ထဲနေတဲ့လူတွေနဲ့ကြွားတယ်ကျွန်တော်ရက်ကွက်ထဲနေတဲ့လူတွေဟဲ့တို့ရင်ဘာရင်းချက်လဲဆိုအိုးဘုံကလှမ်းပြီးသားမေးမနေနိုင်မှာချိလိုက်မှာချိလိုက်ဆုံးမှာကျွန်တော်တို့ရှင်ကအဲမတ်တယ်ရဆိုလို့ရှင်တော်မနစ်ကဆုံးသွားတယ်သူကကျွန်တော်ဇနီးကိုငငယ်တော့သူကထိတယ်နော်တော့သူအိမ်အောင်ချတော့ကျွန်တော်မိမအဖြူပေါက်ဖြစ်ပြီသူကလေးမွေးတော့ကျွန်တော်ဇနီးကသူကလေးကိုပြန်ထိန်းတယ်အဲဒါကသူကလေးကကြီးလာပြီးတော့ကျွန်တော်ဇနီးကိုကျွန်တော်အိမ်အောင်ချကျွန်တော်ကလေးမွေးတော့သူကလေးတည်းကကျွန်တော်ကလေးကိုထိန်းတယ်ဆရာသူတို့ကလည်းလူမျိုးပြူဖြစ်တယ်မင်းတို့အိမ်အောင်ပြူတော့လေမင်းတို့ကလေးမွေးငါသမီးတွေမင်းတို့ပြန်ထိန်းပါဇနီးလေးလိုနေကြတယ်နော်ဆိုတော့တရားကြောက်ကောင်းသိတယ်ဘယ်သူလဲနာမည်သိတယ်ဘယ်မှာလုတ်တလဲသိတယ်ဘယ်ဌာနမှာလဲအဲ့လိုသိတယ်ဆိုတော့ဒါကယင်းနှီးချောင်းဝင်တဲ့သဘောအပေါ်ရန်ကြောလေးမဟုတ်ဘူးတခါလေကျရင်ကျွန်တော်တို့ကဖះဆိုတာဟိုဘက်အိမ်ကဟိုဘက်အခန်းမှာနေတဲ့လူတော့ပဲသိတယ်။ဟောဟိုဘက်အခန်းမှာနေတဲ့လူအေးတွေ့တော့တွေ့နေတာပဲမနေ့မနေ့တော့အလုပ်သွားတယ်နာမည်မသိဘာမှလုပ်မသိဘာဘာရလို့မသိဘူးဆိုတော့ခက်စိမ့်စိမ့်ဖြစ်နေတာဆိုတော့မကြခဏကျွန်တော်တို့ဖះနဲ့ပတ်သက်ပြီးတော့တချို့အဲ့လိုဖြစ်တယ်။ဘာသာရေးဆန်တဲ့အခါမှာပေါ့တကယ်တော့တင်ကဖះသားသမီးဖះကတင့်ကိုအချိန်တိုင်းလက်ခံတယ်တင်သူ့ရဲ့သားသမီးဖြစ်တဲ့အတွက်အဲ့ဖះနဲ့တင်တွေကယင်းနှီးကျွမ်းဝင်တဲ့ဆက်ဆံရေးရှိရမယ်။ဟုတ်ပြီ။အားလုံးပြန်ပြောအစတော့ပါလေ။ဟုတ်ပါပါ။နောက်တော့အာပြန်ဘောကမှာဆက်ပြောကြဖို့ကိုရယ်။အာပြန်ဘောကကျတော့အာပြန်ဘောကမှာဘာသာတရားရှိတယ်။အာပြန်ဘောကကျတော့ဟိုဘက်မှာသူ religion နဲ့မှရှိတာ။ဒီဘက်ကျတော့ relationship ဖះနဲ့တူဆက်မှု။ထပ်ပြောမယ်အဲ့ဒါမပြောင်းလဲနိုင်သောတော်ဆတ်မှုဖြစ်တယ်။တော်ဆတ်မှုဆိုတော့မပြောင်းဘူး။တင်ချမ်းသာနေလဲဖရာသားပဲ။ဆင်းရဲသွားရင်လဲဖရာသားပဲ။တင်ချမ်းမာနေလဲဖရာသားပဲ။မချမ်းမာရင်လဲဖရာသားပဲ။တင်ကောင်းရင်လဲဖရာသားပဲ။မကောင်းရင်လဲဖရာသားပဲ။သားသမီးဆိုတာဘတော်မှာအဲ့တော်ဆတ်မှုအပြည့်ပြည့်သွားခြင်းရှိတယ်။ကျွန်တော်ဖရာဥက္ကုံဆိုဆိုကျွန်တော်ဥက္ကုံဆိုရဲ့သားငယ်ငယ်ကဆေးချပြီးတောင်းကြရင်လည်းဥကုံးစော်သားပဲအဖေကမချိုက်လို့သတင်းစာနဲ့ထည့်ပြီးအမွေဖြတ်ရင်လည်းလူတွေကတော့မင်းငေါ်လို့ရှင်လို့ဟိုမှာလေးကိုကုံးစော်သားလေးဆေးဆွဲနေတယ်ဆိုရင်လည်းပြောတာဟုတ်ပါဆိုတော့အဲ့သားဖြစ်ခြင်းမပြောင်းဘူးတစ်ချိန်မှာကျွန်တော်ခရစ်တော်ကိုတွေ့ပြီးတော့အသက်တာပြောင်းလဲလာတယ်ကျွန်တော်ဖေကမယုံကြည်ဘူးကျွန်တော်ခရစ်တော်ရဲ့ပြောင်းလဲလာတယ်ခမဲ့ဥကုံးစော်သားပဲကဲသားတော့နောက်တနေ့ကျွန်တော်တရားဟောဆရာမလို့တော့ဗျာစီးပွားရေးလုပ်မယ်စီးပွားရေးသမားဖြစ်သွားလဲဥကုံးစော်သားပဲဒီသားဖြစ်ခြင်းဆိုတာဘတော်မှာမပြောင်းတော့အခြေအနေတွေပြောင်းနိုင်တယ်တရားတင်ဘဝမှာတင်းရဲ့လှုပ်ဆောင်ချက်တွေတင်းရဲ့အခြေအနေပြောင်းနိုင်တယ်ဒါပေမဲ့အဲ့ဒီဖရာသားသမီးဖြစ်တဲ့ဆိုတော့ဆံမှုကမပြောင်းလဲနိုင်တော့တော့ဆံမှုဖြစ်တယ်အဲ့တော့ဆာလုံးကအာပြန်နောက်တော့အာပြန်အာပြန်ဘဝမှာခြားသောဖရာကိုကုကွယ်တယ်အာပြန်ဘဝကျတော့ယာဝေထာဝရဖရာကိုကုကွယ်အာပြန်ဘဝမှာသူကဘာသာတရားတွေမှာရှိတယ်အာပြန်ဘဝကျတော့ဖះနဲ့တော့ဆက်မှုရဖြစ်တယ်။အ
ဲ့တော့ဘာသာတရားထဲမှာရှိတဲ့လူကဆက်စတဲ့ငါ့ဘူဖြူပြီးအသက်ရှင်တယ်။ဘာဖြစ်လို့လဲဆိုတော့ဘာသာရေးရဲ့သဘောကိုချင်ရင်ခုနပြောတယ်ဘာသာရေးဆိုတာဖျားတက်တက်လူတက်တက်နေတာအဲ့ဒါဘာသာရေးအဲ့တော့ဖျားကိုရှ िख ိုးပြီးတော့ထွက်လာတဲ့အခါမှာစောင်းဝင်ရရှာဖို့ထွက်လာတဲ့အခါအဲ့ဖျားမပါလာဘူး။ तू ကသူနေခဲ့တာ။အဲ့တော့ကိုကလောကနဲ့ထွက်လာပြီးလှုပ်တဲ့အခါမှာကို့ဟာကိုယုံခံရတယ်။ဒါကြောင့်လောကမှာလူတွေကပြောလဲဆိုတော့ကိုလုံးမကိုစားတာ။ဖျားမပါလာဘူး။ကို့ဟာကိုလုံးရတယ်။ဒါကြောင့်ဘာသာတရားထဲမှာရှိတဲ့လူက self center ကိုကူကူဘဟုပြုပြီးအသက်ရှင်။ဒီနေ့ကျွန်တော်လည်းမချခဏကိုကူကူဘဟုပြုပြီးအသက်ရှင်တတ်တယ်။ကိုကိုကိုဘဟုပြုပြီးစဉ်းစားတယ်။အဲ့လိုကိုကိုကိုဘဟုပြုပြီးစဉ်းစားတဲ့အခါတိုင်းကျတော့အမားလိုနားလေရတယ်။အဲ့တော့ဒီဘက်အာဗျံဘဝကိုရောက်လာတဲ့အခါမှာအာဗျံကသူ့အသက်တာတော့ဖျားဖို့ပဲသူလုံးလုံးဘဟုပြုထားတာဖြစ်တယ်။ God center ဖြစ်သွားတယ်။အဲ့ဆိုပါကျွန်တော်တိုင်ပေးမယ်။အာဗြဟံဘုရားသခင်ခေါ်တော်မူသောအခါဘုရားသခင်ခေါ်တော်မူသောအခါအဘယ်အရက်တို့အဘယ်အရက်တို့တွားသည်ကိုတွားသည်ကိုကိုယ်တိုင်မသိပဲလျက်ကိုယ်တိုင်မသိပဲလျက်ယုံကြည်ခြင်းအဖြင့်ယုံကြည်ခြင်းအဖြင့်နားထောင်၍နားထောင်၍ထွက်သွားလေ၏ထွက်သွားလေ၏အာဗြဟံကိုဘုရားသခင်ကခေါ်တဲ့အခါမှာအာဗြဟံကဘယ်အရက်ကိုတွားမလဲဆိုတာတည်တည်ချာချာမသိဘူးHe don't know where he was going. ဘယ်သွားမလဲဆိုတော့ तू မသိဘူး။ဒါပေမဲ့ယုံကြည်ခြင်းနဲ့ तू နားထောင်ပြီးတော့ထွက်သွားတယ်ဆိုတာ तू ဖျားကိုပဲ तू လုံးလုံးဘဟုပြုထားတာဖြစ်တယ်။အဲ့ဒါဒီပဲယုံကြည်တဲ့တာ။ကျွန်တော်ရဲ့အသက်တာမှာအမြဲတမ်းဘဟုပြုထားရမှာအမြဲတမ်း focus လုပ်ထားရမှာဖျားပဲဖြစ်တယ်။သခင်ယေရှုကိုပဲ तू focus လုပ်ထားရမှာလူကမချခနာကိုကိုကိုဘဟုပြုပြီးစဉ်းစားလိုက်တယ်။2005ခုနှစ်တုန်းကဒီဇင်ဘာမှာဘင်္ဂောက်တရားဟောပွဲမှာအဲဒီဘင်္ဂောက်မှာရှိတဲ့ MC ဖျားကျောင်းသူတို့ဒီဇင်ဘာဆိုသူတို့အများတရားဟောပွဲလို့ Crusade လို့မယုံကြည်သူတွေစုပြီးတော့ကြီးကြီးတရားဟောတယ်ကျွန်တော်ကမချခနာကျမ်းစာတော့တင်တယ်။အဲတော့အဲ့ဒါကျွန်တော်ကျမ်းစာတော့နေ့လည်းပဲကျွန်တော်ကျမ်းစာတင်တယ်။ညကျတော့အဲ့ဆရာတယောက်ကသူညပဲတရားဟောကျွန်တော်ပြီးဆိုင်တော့မှနေပြီးတော့သူတရားဟောတဲ့အခါသူ့အတွက်ကျွန်တော်ကဆူတောင်းပေးတို့တရားဟောပြီးသွားတဲ့အခါကျတော့ကဲကောင်းပြီဒီကနေ့ညမှာခရစ်တော်မိမိကယ်ရှင်ရှင်ဖြစ်ယုံကြည်မဲ့လူတွေထွက်လာခဲ့ပါသူ order ကိုခေါ်လူတွေညရထွက်ပြုတ်တဲ့အခါထပ်ပြီးအနာရောဂါငြင်းချင်းအတွက်ကျွန်တော်ဆူတောင်းမယ်အနာရောဂါနဲ့ပတ်သက်ပြီးဆူတောင်းခံနေတဲ့လူတွေရှင်ထွက်ပါလူတွေညရထွက်လာကြပြုတ်တဲ့အခါသူကကောင်းပြီတဲ့ဆူတောင်းပေးဖို့ရန်နဲ့ပြီးသက်ထဲမှာရှိနေဆရာတွေလည်းထွက်လာကြပါတဲ့ကျွန်တော်အတူတူဒီလူတွေကိုဆူတောင်းပေးရအောင်သူခေါ်တော့အဲ့တော့ကျွန်တော်တို့လည်းဆိုင်သွားပြီ။ဆိုတော့ဆရာကြီးလည်းထွက်လာပါအတူတူဆူတောင်းပေးအောင်ဆိုသူခေါ်တဲ့ခါကျတော့ကျွန်တော်လည်းဆိုင်သွားပြီ။ကျွန်တော်ပြေးသွားတော့နေ။ကျွန်တော်အဲ့ချိန်မှာနေမကောင်း။ပြန်တော့2000ကျော်ကျွန်တော်ဆေးဝင်ရောက်တာပဲ။ဒီကဆူတောင်းပေးကြ။နော်။ဆိုတော့ကျွန်တော်နေမကောင်းဖြစ်နေတော့ကျွန်တော်ကဘာစဉ်းစားလဲဆိုတော့ဟာသူများဆူတောင်းလို့နေတာကိုတော်နေမကောင်း။အဲ့တော့သူကရှေ့ထွက်လာလို့ပြောတဲ့ခါကျွန်တော်မထွက်ကျွန်တော်နောက်ထွက်သွားတယ်။အဲ့ချိန်မှာဘုရားသခင်ကစကားပြောတယ်ဆိုတူလေးနဲ့အနာရောဂါငြင်းချင်းဆိုတာမင်းလုံးမှာလားငါလုံးမှာလားကိုတော်လုံးမှာဆိုမင်းအချိန်နဲ့မဆိုင်ဘူးလေရှိပြန်ထွက်သွားအဲကျော်ရှိပြန်ထွက်လာပြီးတော့ဆူတောင်းပေးကျွန်တော်ကကျမ်းမာမှာဟာကျွန်တော်ရဲ့ကျမ်းမာကြီးကဲမဆန်ကုစေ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 အဲ့လိုတက်ကူပေးတာမျိုးမဟုတ်ဘူးအနာရောဂါငြင်းချင်းဆိုတာခရစ်တော်အဖင်ဖြစ်တာဒါကြောင့်ဇော်သူလေးအချိန်နဲ့မဆိုင်ကျမ်းစာမှာအာဗျံတို့ကသားသမီးမရသေးဘူးဒါပေမဲ့အဘိမလက်မင်းတို့အိမ်သူမိသားစုတွေအတွက်ဆူတောင်းပေးတဲ့အခါအဲ့ဒီလူတွေရတယ်တဲ့သူတို့မရသေးဘူးဒါပေမဲ့သူတို့ဆူတောင်းပေးတဲ့မိသားစုကရတယ်အင်းအဲ့တော့မကြာခဏကျွန်တော်တို့ကမဖြစ်တတ်လဲဆိုရင်ကိုယ့်ကိုယ်ကိုယ်ဘိုးပြုပြီးစဉ်းစားရတယ်ဒါကြောင့်မကြာခဏကျွန်တော်ဘုရားကျောင်းမှာလည်းပြောတဲ့လူတွေရှိတယ်နော်ကျွန်တော်